တို့ပြင်စာရိတ်တာကိုကျွန်တော်တို့ဒီနှစ်တင်းညာတရားစခန်းကိုပြင်စာရိတ်တာမှာတစ်ခုနဲ့မန္တလေးမှာတစ်ခုနှစ်ခုခွဲပြီးကျင်းပကြဖို့အစီအစဉ်ရှိပါတယ်ခင်ဗျာအဲ့တော့ပထမပြင်စာရိတ်တာတည်ဆောက်ရေးရကျွန်တော်တို့ဒီတကြံတရားစခန်းဖွင့်နိုင်ဖို့အတွက်ကျွန်တော်တို့အင်တိုင်းအားလိုက်ကျွန်တော်တို့လုပ်ငန်းများဆောင်ရွက်နေရတာဖြစ်ပါတယ်အဲ့ဒီလုပ်ငန်းများကိုကျွန်တော်အနည်းငယ် PowerPoint presentation လေးနဲ့ကျွန်တော်တင်ပြပါမယ်ခင်ဗျာအာကျွန်တော်တို့ပြင်စာဇေဒီပါရန်ကုန်မြို့ကနေတူရဲတကားပါကျွန်တော်တို့44ပြည်ဒါကကျွန်တော်တို့ဇေဒီရဲ့အရှိတ်ဘက်ကိုက်ရဲမှာတည်ဆောက်မဲ့ဓမ္မယုံကိုဘေးတိုင်အင်ဒီထားပါခုဒါစတင်ဆောက်လုပ်နေပါပြီအောက်ခံဖောင်ဒေးရှင်းများပြီးပါပြီဒါကအရှိတ်ဘက်ကမြင်ရတဲ့အင်ဒီထားပါဓမ္မယုံကိုအရှိတ်ဘက်ကမြင်ရတဲ့အင်ဒီထားပါကျွန်တော်တို့တစ်ထပ်ဖြစ်ပါတယ်ဒီဘက်မှာလေကားဒီဘက်လေကားဒဇင်းနဲ့ဒါကကျွန်တော်တို့အပေါ်စီးမြင်ရတဲ့လေကားဒီမူလဇေဒီရင်းမြင်းအပြင်မှာကျွန်တော်တို့အရှိတ်ဘက်မှာပေ30 60ဓမ္မယုံထပ်မံတည်ဆောက်ပြီးဒီပေါ်တီကိုပေါ်မှာကျွန်တော်တို့အစဉ်ပြေခဲ့ရင်ဘုရားတဆူပေ30 60ဓမ္မယုံအပေါ်စီးအနေထားပါဒါကျွန်တော်တို့ဓမ္မယုံကိုတရက်တလတုန်းကကျွန်တော်တို့ slip မလောင်းငယ်အမိုးမလောင်းငယ်နေထားပါဒါအမိုးမလောင်းငယ်တရက်ဒါလည်းတရက်တလတုန်းကအမိုးမလောင်းငယ်ပေါ်တီကိုရှိကျွန်တော်ဆွန်းစားဆောင်ပေါ်တီကိုရှိရဲ့နေမြင်ရတဲ့မြင်ကွင်းမှာဒါ21ရက်တလတနေ့ကကျွန်တော်တို့ဆရာဦးစီးပြီးတော့ slip ပြင်လောင်းပြီးတဲ့အနေအထားကိုတွားရောက်စစ်ဆေးတဲ့အနေအထားဖြစ်ပါတယ်ဒါ slip ပြင်လောင်းပြီးသွားပါပြီဒါအပေါ်မှာ slap ပင်ပေါ်မှာဓမ္မယုံအမိုး slap ပင်ပေါ်မှာဆရာစစ်ဆေးနေတာဖြစ်ပါတယ်။ဒါ slap ပင်နေထားပါ။ဝရဏာလက်ကျွန်တော်တို့ကာပြီးပါပြီ။ဒါ slap ပင်ရဲ့တောင်ပေဘေးရဲ့ဓမ္မယုံရဲ့တောင်ပေဘေးရဲ့အနေထားပါ။ဒါကကျွန်တော်တို့ဓမ္မယုံရဲ့အရှိဆွန်းစားဆောင်ရဲ့အရှိမှာရှိတဲ့ကားကွက်လက်မြေနေထားပါ။ဒီနေရာကားကွက်လက်မြေနေထားပါဒါနိုင်ငံကြီးမှစစ်ဆေးနေတဲ့ပုံဖြစ်ပါတယ်ဒီမှာကကျွန်တော်တို့ဓမ္မယုံဒီဘက်ကဆွန့်ချက်ဆောင်ဒီဘက်ကဆွန်းစားဆောင်ပါဒါဓမ္မယုံရဲ့တရက်တလတုန်းကပြီးစီးမှုအနေထားပါအဲဆွန်းစားဆောင်ဆွန်းစားဆောင်ဒါဆိုရင်ကျွန်တော်တို့ဆလက်ပြင်ပေါ်ကမြင်ရတဲ့ဆွန်းစားဆောင်အနေထားပါဒီမှာဆိုဒီဘက်ကဆွန်းချက်ဆောင်နဲ့ဒီဘက်ကဆွန်းစားဆောင်အနေထားပါဒါကျွန်တော်တို့ဆွန်းစားဆောင်ရဲ့အတွင်ပိုင်းတရက်တလတုန်းကပြီးစီးမှုအနေထားပါဒါ21ရက်တလမှာဆွန်းစားဆောင်ရဲ့အတွင်ပိုင်းပြီးစီးနေမှုအနေထားပါဒါကျွန်တော်ဆွန်းချက်ဆောင်မှာကျွန်တော်တို့အပေါ်ကစတိုနဲ့လူနေအတွက်အောက်ကဆွန်းချက်ဆောင်အနေထားပါဒါဆွန်းချက်ဆောင်ကို21ရက်တုန်းကကျွန်တော်တို့အပေါ်မှာလူနေအတွက်အခန်းကပြီးတဲ့အနေထားဒီဘက်ကမီးဖို့နဲ့ပကံစေးစင်များအနေထားပါဒါပကံစေးစင်ရဲ့အနေထားပါဆွန်းချက်ဆောင်ဒါကျွန်တော်တို့ဓမ္မယုံဆွန်ချက်ဆောင်တဲ့ဓမ္မယုံရှိကားရံနာမဲ့ကွက်လက်ဒီမှာလဲကျွန်တော်တို့မြေပြုပင်မှုအနေထားတွေအများကြီးရှိပါသေးတယ်ဒါကျွန်တော်တို့ဆွန်ချက်ဆောင်ရဲ့တောင်ဘက်အဲမြောက်ဖက်ပေါ်ကျွန်တော်တို့ရိတ်သားရဲ့မြောက်ဖက်ပတ်လန်းအဲလမ်းရဲ့ဒီကကျွန်တော်တို့ကြောက်ရိုးစီရေရင်းနိုင်ရံနဲ့အပေါ်မှာကျွန်တော်တို့တိုင်ဆိုင်ထားတာတွေကခြံစည်းရိုးကာရံနေတဲ့လုပ်ငန်းဖြစ်ပါတယ်ဒါရိတ်သားရဲ့မြောက်ဖက်ပါဒါရိတ်ဆွန်ချက်ဆောင်ရဲ့မြောက်ဖက်မှာကွက်လက်ကလေးကျန်တာကိုကျွန်တော်တို့အဖီလေးချပြီးတော့ဒီမှာကျွန်တော်တို့ထမင်းပေါင်းတို့ပါတို့စတိုကန်လေးလှုပ်ဖက်အနေထားလေးပါနောက်ဒါကျွန်တော်တို့ဆွန်စားဆောင်ရဲ့အရှိတ်ဘက်မှာအဲကျွန်တော်တို့အများဆုံးတန့်စင်ကန်ဆောက်လုပ်ထားတဲ့အနေထားပါဒါကျွန်တော်တို့ရင်မြင်ဘွားနဲ့ဖျားဇီဒီရင်ရင်တော်နဲ့ကျွန်တော်တို့ယောဂီဆောင်များ6လုံးလေကန်တွဲ6လုံးဆောက်လုပ်ထားတဲ့အနေထားပါဒါကျွန်တော်တို့ယောဂီဆောင်တွေကမြေအနှိမ့်မြင့်မှာဆောက်ရတဲ့အတွက်ဒီနေရာမှာကျွန်တော်တို့ကအေပရွန်ခင်းရမယ်ရှောက်လန်းနေပြုလုပ်ရမယ်အတွက်မြေနှုတ်လုပ်ငန်းတွေအတွက်မြေအနေထားကိုကျွန်တော်တင်ပြခြင်းဖြစ်ပါတယ်ဒီလုပ်ငန်းပမာဏနည်းနည်းကြီးပါတယ်ကျွန်တော်မြေအနှိမ့်မြင့်ကတစ်ဆောင်နဲ့တစ်ဆောင်ဆိုတချို့အဆောင်ကအပေါ်မှာတချို့အဆောင်ကအောက်ကခေါင်းမိုးကိုလှမ်းပြီးတော့သူ့နဲ့ level ဖြစ်နေပါတယ်အဲ့ဒီမြေနှုတ်ရမယ်လုပ်ငန်းပမာဏများပါတယ်အဲ့ဒါလည်းကျွန်တော်တို့စတင်ပြီးတော့ဆောင်ရွက်နေမှာဖြစ်ပါတယ်ဒါမြေနှုတ်မဲ့လုပ်ငန်းမှာ
ဒါမြေနှုတ်လုပ်ငန်းအတွက်ဆရာကကြီးချက်ပေးနေတဲ့ပုံဖြစ်ပါတယ်။ဒါကျွန်တော်တို့ယာယီရေပိုက်တွေ့တန်းထားမှုအခြေအနေပါ။အဲ့ဒီရေပိုက်တွေကိုလည်းကျွန်တော်တို့စနစ်တကျပြန်လည်ပြီးတော့တက်ဆင်အောင်မှာဖြစ်ပါတယ်။ဒါဆရာကဒီနေရာမှာမိန်လာပိုက်မိန်လာခံနေတိဆောက်ဖို့အတွက်ဆရာညှိနှိုင်းဆောင်ရွက်ပေးနေတာဖြစ်ပါတယ်။ဒီပေါ်ကျွန်တော်တို့ရေးတာရဲ့မြောက်ဖက်ခုနကကြောက်ရွံ့စီနိုင
ASEAN Chinkalan, Chinkalan, the Dilanli, the Wenlabi, General D. Iriaga, General Da Yeda Iriava, Yeda Ne Luni Iriava. The other, Miana. Momo. Get up. ဒါကျွန်တော်တို့ဒေတာရဲ့ပင်မအောက်ရေခံနဲ့ကျွန်တော်တို့ရေတင်စက်ဖြစ်ပါတယ်အဲကျွန်တော်တို့ကွန်ပရက်ဆာလူရှင်မကွန်ပရက်ဆာတက်စင်နေတဲ့ပုံဖြစ်ပါတယ်ဒီဒေတာရဲ့ဒီဆောင်ရေးလုပ်ငန်းများကိုကျွန်တော်နည်းငယ်ကျင်းပြပြောပြတဲ့နောက်ဒေတာဒီဆောင်ရေးဥက္ကရာဦးညီညီမဆက်လက်ပြောကြမှာဖြစ်ပါတယ် ยีดามาတော့အားလုံး300ကျပ်ကြီးထရန်စဖော်မာထိုင်တာပြီးသားဖြစ်ပါတယ်အဲမြေဧရိယာအားလုံး၄ဧကာကျယ်ပါတယ်အဲချန်စီယိုတွေလည်းကျွန်တော်တို့လုပ်နေကြပါပြီလက်ရှိအခြေအနေမှာကျွန်တော်တို့ဒီဓမ္မယုံက300ရာလောက်ကုန်ကြမှာဖြစ်ပါတယ်အလူငွေကလေးရာကျော်ကျော်ပဲကျွန်တော်တို့ရပါသေးတယ်အဲ့တော့ဒီဓမ္မယုံဖြစ်မြောက်ဖို့အတွက် အလူငွေတိမ့်တရာကျော်လောက်လိုအပ်နေပါသေးတယ်အဲ့တော့အဓိကတော့တရားမှာကျွန်တော်တို့တရားစခန်းဖွင့်ဖို့ရာအတွက်ကဒီဓမ္မယုံပီစီဘိုးကကျွန်တော်တို့အနေနဲ့အရေးကြီးနေတဲ့အတွက်ကြောင့်မို့လို့အဲဓမ္မမိတ်ဆွေများအားလုံးကကုသိုလ်ပါဝင်ပေးကြဖို့ဒါတိုက်တွန်းလို့ဆော်လိုပါတယ်ကျွန်တော်တို့မှလည်းကျူးကျူးဆဆနဲ့တော့လုပ်နေကြပါတယ်အဲကြံတဲ့အပိုင်းနေရာတော့မြေပြုပြင်ရေးအပိုင်းနေပါတယ်ကနောက်ပိုင်းကဏ
estimate က600လောက်ကုန်ပါပါလောလောဆယ်480လောက်ပဲကျွန်တော်တို့ရပါသေးတယ်အဲ့တော့330လောက်တော့ကျွန်တော်တို့လိုအပ်နေပါသေးတယ်ဒါလေးပြီးမြောက်သွားရင်တော့ကျွန်တော်တို့တကြမှာလုံးဝကိုဟိုကျွန်တော်တို့ဖွင့်ပြသွားမှာပါမဖြစ်ဖြစ်အောင်လဲဆရာကတော့ဖွင့်မယ်လို့တော့အဲစီစဉ်ထားပါတယ်အကြောင်းမျိုးကြီးကြောင့်မလို့ဓမ္မယုံမပြီးခဲ့ရင်တော့ဒီဆွမ်းစားဆောင်ထဲမှာဒီတရားစခန်းကိုဖွင့်မယ်လောက်ထီအောင်ကိုဆရာကတော့ဟောလှုပ်ထားပါတယ်ဆရာရဲ့ဒီဟောပေါ့နော်ဟိုလူတိုင်းတာမန်လူတွေနားလည်ဖို့အတွက်ဟိုဆရာဟောပြနေတဲ့တရားဓမ္မတွေကိုဟိုအားလုံးဝိုင်းဝန်းပြီးတော့မှပံ့ပိုးပြီးတော့မှပါဝင်ကူညီပေးကြပါလို့ကျွန်တော်လည်းဒါလေးပဲတိုက်တွန်းရင်းနဲ့ညီကုန်းချုပ်ပါတယ်ခင်ဗျာ